တတိယနေတဲ့မေအိမ်စီကိုဝေးရောက်မိသားကျွန်တော်မြဲတမ်းမနေတိုင်းမပြောဝေးမြေရွာကိုပြေးပြန်မှုအရေးဘဝချင်းနေမပေးလို့ရဲ့တာမောင်ကြိတ်ကဆွေအတွေ့နဲ့အိမ်မပြောပါဘူးအမေစဉ်ချင်းတွေးလေးနဲ့မြင်အောင်လာတယ်တာကိုချစ်ဆုံးလို့မြဲပြောနေတဲ့ပင်မေကိုလေစိတ်ကရင်မှန်းလို့သာဝေးရကရှိကိုလေးပါကြမ်းမာပါစေတွေးဆုံးမှုအရေးတာမောင်ကျွန်တော်ကြိုးစားရင်လေအိမ်မဲတဲမလဲပေးမျက်နှာလေးတရေမြင်အောင်လားပေမေနာတော့ပြန်ခဲ့ပါမလေရည်ရွယ်ထားတဲ့ဘဝကီးပန်းတိုင်းကျွန်တော်လေးကြိုးစားကြောက်လန့်စေလေဝေးတမြေစီမှာဆွေးနေသူပါပြန်လေတန်းတာရင်လေဝေးရတဲ့နေ့တကြီးမှာလွမ်းလို့မပြောနိုင်ပါဘူးအမေ